Hello, Mingla Bakmia, Janoria Mithinga Janegani, Pian Le Juzulai Bahrain, Janoria Mithinga Janegani, Dinet Sabima Jangaro, Siahi Sanzernibo Yedbasa, Tero Vini Hosen Yugo Densabima Vipi Barekmia, Yosen Yu Namasemima, Janoria Mithinga Janego, Sakamini Ayusu, Sakari Navy, Abi Dajaba, Lion Shiale Lubi Dajaba, Kumia, Aluno Chimid Chipramba, Say Chanajan Gui Jamajani Pizunya Bazilule. ကျွန်တော်တို့ရဲ့မင်းသင်္ကာ ပြစ်တာရေးအထူးကောင်းမယ်ကိုပိုင်ဆုံးဖြတ်ခြင်းနဲ့လောက်ကဲမှုတွေလည်းအောင်မြင်မယ်စူပေါင်းတွဲဖက်လုပ်ဖို့လမ်းကြောင်းကြုံမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောသတင်းစကားကြားသိရမယ်အခက်အခဲကြတဲ့ထိုးပေါက်ပြီးအောင်မြင်မယ်အလူတန်းကိစ္စမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရနိုင်မယ်အလောကံရည်ရွယ်ချက်တွေမှာမြင်မြခက်ခဲသောကိစ္စမျိုးကိုမဆိုဒီချိန်မှာဆောင်ရွက်ရအောင်မြင်မယ် ခရီးဝဲအရွယ်ဝင်းနဲ့ဆက်ဆက်တဲ့လုပ်တွေရဲ့ကောင်းသောအကျိုးဆက်ကိုရရှိနိုင်ပါတယ်။၂၂ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းစိတ်ချမ်းမြေ့ခြင်းအစဉ်ပြေခြင်းကြုံမယ်။၂၃ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်။၂၄ရက်နေ့မှာငွေရေးချေးကန်ကောင်းမယ်။၂၅ရက်နေ့မှာရန်တိုက်ခံနေတဲ့ရှင်ပြီးလို့ရမယ်။၂၆ရက်နေ့ဆုံးဖြတ်ချက်ချပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကထူးထူး
ကျိုးပေးမှုကိုရရှိနိုင်တယ်။၂၈ရက်နေ့လौဒမြကျန်သမျှအောင်မြင်မယ်ဒါပေမဲ့အရှိရကိုဦးတည်သွားစဉ်အနေရရှိတတ်တယ်။မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်အတွက်သွားလာဂိူးဆိုင်ရမယ်။၂၉ရက်နေရာတော့လေးနေ့မှတကြိမ်ထူးထူးခြားခြားကြုံနေနေဖြစ်တယ်။ထူးခြားတဲ့ကံကောင်းခြင်းနဲ့ကျိုးပေးခြင်းတွေကိုဖန်တီးနိုင်တယ်။အမတရားကိစ္စတွေဆောင်ရွက်လို့လေအထူးအကျိုးပေးတဲ့ကံပွင့်တဲ့အနေအထားရ
ကျောင်းသားပတိနေ့စနေနေ့ဝိသုမြာကြောင့်စေနောက်ရှင်ရှိမယ်။သုံးချောက်ကိုကနေ့ဂျိုးပြပါတယ်။အပြာရောင်ပန်းရောင်နှုတ်နေရောင်တို့ကိုသုံးပြီးအလိုရှိရကိစ္စဆောင်ရွက်ပါ။ပန်းရောင်နှင်းစီပန်းလေးတွေဖျားကတ်လူပူဇော်ပြီးလိုရာဆန္ဒပြုပါဆန္ဒပြပါမယ်။ကျေးဇူးတင်ပါတယ်။တနင်္လာနေ့ဝိသုအားလုံးမင်္ဂလာပါ။ 2022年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 
ချန်ကားခန့်လဲလဲပြောင်းလဲကိစ္စတွေကြုံမယ်ဝေကြီးပေးယူကိစ္စတွေမှာအငင်းပွားစရာတွေရှိတတ်တယ်24ရက်နေ့မှာဥတီကျပြောင်းပြီးလောကန်ခြင်းရဲ့ကောင်းသောအကျိုးဆက်ကိုရတယ်အတိုက်ခံကြမှာတိုးတက်မယ်23သုံးရက်နေ့မှာထူးထူးခြားခြားကံကောင်းခြင်းနဲ့အစဉ်ပြေခြင်းတွေရှိပြီးငွေကြီးလက်လာပါကံကောင်း24ရက်နေ့ရန်တိုက်ခံတဲ့ရှင်ပြီးလောရမယ် မနာလေးတွေနောက်နေပြီးမှအစဉ်ပြေမယ်26ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချပြီးအောင်မြင်ခြင်းကိုရမယ်27ရက်နေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်အယက်ဝေးကကောင်းသောသတင်းစကားကိုကြုံမယ်29ရက်နေ့ဟာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်28ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်သို့သောအရှိယကုတီသွားစဉ်နေ့ရှိတတ်တယ်မနေ့9ရက်နေ့ ကိုနိုင်ကြသွားလာကြည့်ဆက်ရမယ်29ရက်နေ့ဟာ၄နှစ်မှတစ်ချိန်ပေါ်တဲ့ရက်ကောင်းဖြစ်တယ်အဲ့ရက်ဒီမှာဆောင်းရက်တဲ့ကိစ္စတွေကထူးထူးခြားခြားကောင်းခြင်းကံနေရှိတယ်ဖေဗရူလာ29ရက်နေ့မှာပိုက်ဆံအကျွေစေး20ကိုစူပါဂလူးလို့ခေါ်တဲ့ကော်နဲ့
Nakuo, Gatale Bido, Eddie Bison Ligu, Lune San Lampa, Anagama, Tujade, Gangangini, Wiji Campujini, Yashi Lava Name, Jesu Tema, Ingani Wizu, Along Mingalava, Natal Nasa Ligune, February La, Nasani, Nasa Koyani, a daughter Emma. Yam yam, take him yam, eh, say peman to peman pime. Could he be a three in a tweet that day? Yan Dagan in a late day in Sayame. To the Bajan call you a jetty, now name it. Go by and soap your jenny, look at jenny ma. A take and chow bima, a simple as washime. Chachin soap ya be. She do look at jenny, oh ye. Call no chosen it, do temuri yam. To the man a go near jama. You some do you would she did go you sane coloba and ye the cold low siamolo. Kidalo Joshi, we machine sone. Ama can ye tell you jello amalo yao. Sarasa done lebiona red the dita. Go kisa mobe jawe, lematura, malone. Yawe, madmia the dita, where you rep to see madmia teacher, sissibi malekama. Nasani yamianini, piatana mianini, and take him yah the dita. နှစ်သုံးရည်နေအလုံးစုံဆင်ပြေဘလောက်ခက်ခဲအလုံးဆင်ပြေအောင်ဖန်ပြီးလို့ရတယ်။နှစ်ဆယ်လေးရည်နေမှာခရီးကိစ္စပြောင်းလဲကိစ္စဆင်ပြေ။နှစ်ဆယ်ငါးရည်နေမှာငွေကြေးကိစ္စတွေမှာအနောက်ဆက်တွေများတဲ့လူယုံဒုက္ခပေးတဲ့အပြည့်စီများတဲ့။နှစ်ဆယ်ခုနှစ်ရည်နေမှာပေါ်ပေါက်လာတဲ့ခွေရည်တွေကို လက်တွေ့ကောင်းတဲ့တိုးတက်နိုင်တယ်။29ရက်နေ့စီးပွားကံလုပ်ငန်းကံကောင်းမယ်ဒါပေမဲ့မတော်ဆန်ရဲ့ကျူးဆက်ရမယ်အရှိရကိုတည်သွားစဉ်ဖြစ်တတ်တယ်။ရေရံရေရံရေသတိထားရမယ်။မနေ့9ရက်နေ့ကိုနိုင်တွင်ရံများတယ်။20ရက်နေ့ကတော့ထူးခြားစွာကောင်းခြင်းကံနဲ့တိုးတက်သောကံတွေလွှမ်းမိုးနေတယ်။အရာရာဆင်ပြေခြင်းတွေရှိနေမယ်။ဇာတာပတိနေဘုထုနေ တနင်္ဂနွေနေ့ကနေ့မွေးသူများကြောင့်စိန်အောင်ရှက်ဖြစ်တတ်တဲ့တင်္ဂါကိုကနံချိုးပြီးတဲ့အစိမ်းအောင်ဖြူရောက်မိခိုးရောက်တော့ကိုဝစင်သုံးဆွဲပြီးအလိုရှိရာကိစ္စတွေတွေဆောင်ရွက်နိုင်တယ်ဖေဗရူလာ29ရက်နေ့မှာအလှဆိုင်ပန်းဦးထဲမှာထီလီယုံတင်တပင်ကိုစိုက်ပျိုးပြီးတော့ထားပါဒီလိုလေးနှစ်မှတစ်ချိန်ပေါ်ပေါက်တဲ့နေ့ရမျိုးမှာဒီစိုက်ပျိုးတဲ့အပင်ရှင်းဆောင်စိုက်ပါထူးထူးခြားခြားလက
Chanong, Mingalaba Natal Nessel Legune February La Nessel Nianiane Nessel Goyane Dweha Tujado Gaunian Gane Dutachini Shini Ye Bale Sumpiacheti Chamanine A Kekalung with Jolanine Tudwane Gune Japine Petipegari Nyanya Dwame O in case I near Tanging Kisari Pioso Sawemu Amyame Chechin Sumpia be she to look and genie ye. Gondo Joseph go yame. Go by a drink on the look and jin simpy me. Gondo Jojamu yet nitara yame. Midasuma name Kisari. Samemu simpy dome. A low drink luthi winging the tin necessarily me. Nasani any ayaya simpy jin a two touching in shitty. Nasa thong anima. Shabai grinny lewe pianyanje. Simpy jin a two touching shimmy. နှစ်၄ရက်နေ့မှာငွေကြီးကံကောင်းမယ်လက်ပွင့်မယ်အလိုပြည့်စုံမယ်နှစ်၅ရက်နေ့မှာရှင်ပြန်မှုမှမများအောင်မြင်ခြင်းတိုးတက်ခြင်းနဲ့ကံမြတ်ခြင်းရှိနှစ်၆ရက်နေ့ကတော့ရံများတတ်တယ်ထင်လွဲမှုတွေဖြစ်ရှင်းရတတ်တယ်နှစ်၈ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းစိတ်ချမ်းမြေ့ခြင်းတွေကြုံမယ်နှစ်၈ရက်နေ့ခရီးကိစ္စအစီအပြေမဲ့ပစ္စည်းပြောက်တတ်တယ်အရှိရကိုတည်သွားစရာနေဖြစ်တတ်
Nima, Lapuinje, Shimanja Amyjine, Siwaka, Boaka, Dota Chino go, Chontrin Naimare, Tabata Galantre, Tanilani and the Botune Withery, Kanjo Pire, Tanigurine, Sanine Withery, Doka Pirate, Tilico Ganani, Jupiter, Awayan Pianyan, Noni Andogo Zombi, Alosia Kesa, Samyapa. Nasek Goyani, February, Eddie Nima, Nature de Bay, Yago Yanamu Vido. Mimi go mimi double yaiba. Very double leo. Go niba ma tashi laiba. Turu jaja gong yin kani. Jome. Linema. De jane jone.
ကံကောင်းတဲ့ရဲ့နေမင်းရဲ့လင်းတန်းကိုခံယူပြီးအောင်မြင်မှုကိုရယူလိုက်ပါကျေးဇူးတင်ပါတယ်ဇာတာပတိနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်ဖေဖော်ဝါရီလနှစ်ဆယ်နှစ်နေနှစ်ဆယ်ကိုရက်နေ့အတွင်းမှာအပြိုင်ဆိုင်အလုံးကိုကျော်သွားပြီးဘဝတိုးတက်မယ်ဝေးကြီးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းနေရှိမယ်လလာပါကံကောင်းခြင်းရှိမယ်အလုံးမရှိသူလုံးရမယ်ရှ
ကျွန်တော်တို့ရဲ့မိသင်္ကာဇန်နေကနေပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကာဇန်နေကနေပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကာဇန်နေကနေပြန်လဲကြိုးစိုးလိုက်ပါတယ်နှစ်ဆယ်နှစ်ရည်နေမှာအရာရာဆင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်လက်ပွေမဲ့ကံပွေမဲ့နှစ်ဆယ်သုံးရည်နေမှာမတော်တဆထိခိုက်မှုတွေရကျိုးဆက်ရမယ်နှစ်ဆယ်လေးရည်နေမှာပေါ်ပေါက်တဲ့
ဒီနေ့မှာရှားပိုင်ခွင့်နေလက်ဝယ်ပြန်ရပြီးတိုးတက်မယ်။၂၆ရက်နေ့ဝေကြီးကံလုပ်ငန်းကစီးပွားကံတိုးတက်မယ်။၂၈ရက်နေ့မှာရှင်ပြိုင်မှုမှမအောင်မြင်မယ်။အလုံးဆန္ဒရှိမြပြည့်စုံမယ်။၂၈ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်။သို့သောအရှိရကိုတည်သွားစရာနေရှိတဲ့တဲ့မနေ့ခုနှစ်ကွယ်နဲ့ကိုးနိုင်ကြသွားလာကြည့်ဆက်ရမယ်။၂၉ရက်နေ့ဟာလေးနေ့မှာတစ်ချိန်ပေါ်တဲ့ရ
ဖေဗရူလာ20ရက်နေ့မှာပိုက်ဆံအကျွေးစင်း20ကိုစူပါဂလူးလို့ခေါ်တဲ့ကောင်းနဲ့နှစ်ခုကိုကတ်ထားလိုက်ပြီးတော့အဲ့ဒီပိုက်ဆံလေးကိုလူနဲ့ဆောင်းလိုက်ပါအနာဂတ်မှာထူးခြားတဲ့ကံကောင်းခြင်းတွေဝေယျခြင်းကံပွင့်ခြင်းတွေရရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ကောင်းချမ်းနေမွေးသူအားလုံးမင်္ဂလာပါ February 20ရက်နေ့ညနေ20:00နာရီတွင်မှာကိုယ်ပိုင်ရည်တည်ခြင်းနဲ့တိုးတက်မှုတွေအောင်မြင်မယ်ရန်တိုက်ခံနေတဲ့ထိတဲ့တွင်မယ်စေတနာဝေဒနာဖြစ်မယ်သူတစ်ပါးပြဿနာကိုပြဿနာဖြစ်မယ်ဥတီလိုက်တိုင်းနေရာတိုင်းတိုက်ခတ်ရှိမယ်ကို့အပေါ်အနောက်ဆက်ပေးသူတွေနဲ့တွေ့တဲ့ဘယ်သူကမှမယုံရဘူးကိုယ်တိုင်ကိုကြရရလုပ်လေကောင်းလေဖြစ်ပေသူတစ်ပါးကိုယုံပြီးလွှဲပြီးလုပ်တဲ့လူတွေပြဿနာတက်တဲ
tre, to do charger, omye me. Nasani any a yan take am yame, say beman do beman pim. Nasset throw your nima, to jade camp yon lane, dote muni panina, nasset li your nima, shabanguini, lewe pianine. Nasang iron niaro, to do jaja conyene, a low busy jing with jo name. Nasset chine, shimpy and mummy engine, but what do that jing with jome. Nasset conyene, a near boazia shime. Siane Shibima Army me. Nasa Shiene, La Gangin Gangin Shime, Mator Sanya Gusayame, a Shia Gundi Thazania the Rita. Nasa Koyanima, a Yawina Sasabi Lode, a Lode Gane, Gongo, Josene, Dotemuko Yame. Jagabarini, Thaljani, Sanini, Withuri, Gangjo Pire, Ingani Bodune, Withu Miaja, Say now Shetty, Pieta De. Don't chow Gogunani, Jobi Vare. A ni yang ban yang no ni yang no go tong bi lo a lo shi ya ke sa li di sang yue ba 29 ye ni february 4 ni ma de jing chou ne ye ai ye ma shui yang dwe ji tu khu ne ngwe yang dwe ji tu khu ne tu khu chei bi lo pai sai de the sao ma thu ja de kaung jin kan go ya ba me jesus the ma de sani ni mwe tu a long mingla ba 2024 february la 29 ye ni ya ni 29年的对吗？老总搞到干的都得吃药的，身边木么子苗面面，过半一地钱的都得身边面，咪咪也双杀的吃面的面，这把都呢没住嘞，对抗呢，也对的，包包你的干了别的，老些是的，爷爷老，白啥了，狗们，树木没身上呢，树木身上也包上公光里面，都吃米老的老的啊，土家的阿面木口下里面。 那三年呢，丫丫身边的，起码在后面没。那三多年呢，别在那开开的，总比嘛身边没。那三六年呢，没刚水刚，他姑娘姐三分钱我交没。那三五年呢，哎妹妹也对人提，慢点的，哎你嘛包来的，谁雇的我来对都交吧。那三七年呢，六分钱五分钱，刚刚进我交没。那三七年呢。
Yatanadi, Pishino Yare, a kekeja, a tuba be, totemu yane, Nasasiene, Yam Yame, a tankam yame, a seyago doze and yashime, Menacona and Gwene Gona and Dre, Mato Tasani, you say. Nasa Goyani, Yaya Simbijin Kangangan yashime, Lene Madajin Bore, Kangan Gani, Puin and Nate, good pieta. တနင်္ဂနွေနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်လေးခုကိုကနာအကျိုးပေးတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုတောင်းပြီးအလိုရှိရကိစ္စဆောင်ရွက်ပါနှစ်ဆက်ကိုရနေ့မှာအလှဆိုင်ပေါင်းတို့ထဲမှာဝါမင်းရာဇာပင်လေးတွေစိုက်ပြီးတော့ကိုနိဗ္ဗာန်ထားပါလေးနေ့မှာတစ်ချိန်ကြုံနေထူးကြတဲ့နေ့ရဲ့စွမ်းသက်
Sabina, I don't know if you're meeting that channel.